ခုမြန်မာနိုင်ငံမှာတဘာဝဘေးအန္တရာယ်နဲ့ရေကြီးရေလျှံမှုတွေအနေနဲ့တဆင့်တလေးဆန်အနေနဲ့တဆင့်ကူးစက်ကြက်ကြက် leprospirosis လို့ခေါ်တဲ့ဘက်တီးရီးယားကြောင့်ဖြစ်တဲ့ရောဂါအားလည်းတကြောပြန်ပြီးဖြစ်ပေါ်လာတယ်။အဓိကရွယ်ချက်ကတော့ဒီ leprospirosis လို့ခေါ်တဲ့ရောဂါကိုရန်ကုန်မှာဖြစ်ပွားမှုတော့ဘယ်လောက်ရှိတယ်ဆိုတာကိုသိရှိအောင်ရည်ရွယ်ပြီးတော့လှုပ်ချင်းဖြစ်ပါတယ်။ Yeah, ma. Yeah, patient, plain tire patient. Positive ထွက်တယ်မှာ PCR positive.မက်ပရိုစပါရာ PCR positive ထွက်တာပေါ့နော်အဲ့ဒါဆိုအမတို့အမနောက်တောက်လောက်ထားလိုက်မယ်လေဆက်ပြီးရင်လည်းကိုမတို့လောက်အောင်ပါတော့သူရဲ့အိမ်ကြီးချင်းကြီးအာ risk factor ကြီးရှိနေတော့အမရှာအောင်ပါနော်ကဲလို့မှန်ကန်တိကျတဲ့ကုသမှုတို့ဒါမယူခဲ့ဘူးဆိုလို့ရှိရင်ပိုးကခန္ဓာကိုယ်ရဲ့အသေးတွေနှလုံးတွေအဆုတ်တွေကြောက်ကက်တွေအဲ့လိုနေရာမျိုးတွေကိုရောက်သွားနိုင်တယ်ဘလို့အချိန်နေရနေကူးစက်နိုင်တယ်ဆိုတာမျိုးသူတို့ကိုယ်တိုင်မသိကြဘူးအဲ့တော့ကျမတို့ကနေပြီးတော့ယောဂါကူးစက်ဖြစ်ပွားနိုင်တဲ့အချိန်တွေအကြောင်းရင်းတွေကိုရှင်းပြတယ်ကာကွယ်နိုင်တဲ့နည်းလမ်းတွေကိုပြောပြတယ်ဥပမာရေကြီးရေလျှံတဲ့နေရာတွေကိုသွားတဲ့အခါမှာဖနက်စည်းဖို့တကိုယ်ရေတန့်ရှင်းဖို့အထူးကြည့်ဖို့အကြံဉာဏ်ပေးပြောကြခဲ့ပါတယ်ချွေးတောင်ဖွင့်နေပြီဟုတ်ကဲ့ကျိုးလေးဆိုအင်းကြီးလေးလဲလာအောင်နော် leprospirosis ပေါ့နော်အဓိကတော့သူကတလေးဆန်လေးတွေအနေနဲ့သင်လို့ကူတယ်တလေးဆန်ဆိုတော့အမေရဲ့ကြီးတလေးဆန်အကုန်ပါတယ်ကြောင်လေးတွေပါနိုင်တယ်ခွေးလေးတွေပါတယ်ကြီးရဲထဲမှာတော်တယ်အဲ့ကကြာအဲ့ပိုးလေးတွေအနေနဲ့ကြီးခန္ဓာကိုယ်ကအဓိကပွန်းရှာတာတွေရှိလို့ရှင်ပေါ့ပိုးကြီးဝင်လာလွယ်ပေါ့နော်ဝင်သွားတယ်အမေတို့ရဲ့ဝင်သွားပြီးတော့ခါကျတော့ခန္ဓာကိုယ်ဖျားလာတယ်ခုကြုံတွေ့နေရတဲ့အခက်ခဲတွေကလက္ခဏာတွေကယာတိတုတ်ကွင်းနဲ့အရန်ကျူတယ်လူတွေကတော်ယုံတယုံဖျားနာယုံလောင်းနဲ့စိတ်ယုံမလာဘူးပြီးတော့ဒီယောဂအကြောင်းကိုလည်းလူတွေကမသိဘူးသွေးစစ်တဲ့နေရာမှာသူကနှမျိုးစစ်တယ်အန်တီဂျင်ကိုရှာတာရှိတယ်အန်တီဘော်ဒီကိုရှာတာရှိတယ်ဖြစ်နေတဲ့အခက်ခဲကစိတ်ယုံတိုင်းမှာအန်တီဂျင်လို့ခေါ်တဲ့ပိုးကောင်လိုက်ရှာတဲ့ဟာကိုမစစ်နိုင်ကြသေးပါဘူးအခုလောလောဆယ်ကဒီမှာယောဂနဲ့ပတ်သက်ပြီးတော့ဘယ်လိုလူမျိုးတွေရာပိုဖြစ်တယ်၊ဘယ်နေရာတွေမှာပိုဖြစ်တယ်ဆိုတဲ့ဟာမျိုးကိုလည်းတိတိကျကျပြောနိုင်တာမျိုးမရှိသေးဘူး။ရန်ကုန်မြို့ရဲ့အစိုးရဆေးရုံဆေးရုံမှာ leprospirosis နဲ့ပတ်သက်ပြီးတော့လုပ်နေတာပါ။အဲ့ဒီဆေးရုံမှာ medical officer လို့ခေါ်တဲ့ဒီ leprospirosis နဲ့ပတ်သက်ပြီး screening လုပ်နေတဲ့ဆရာဝန်တွေရှိပါတယ်။ယောဂအကြောင်းရှင်းပြမယ်သူတို့သဘောတူခွင့်ပြုတယ်ဆိုရင်လူနာတွေကိုဆီးရည်သွေးယူပြီးတော့ဒီ leprospirosis နဲ့ပတ်သက်ပြီးတော့သွေးစစ်တာဖြစ်ပါတယ် blood sample တွေအကုန်လုံးကိုဒီ NHL မှာရှိတဲ့ bacteriological unit ပါနေတိုင်းလက်ခံရရှိနေပါတယ်ရန်ကုန်မှာမိုးရင်းကာလာရောက်လာပြီဆိုလို့ရှိရင်မိုးတွေရမ်းရွာတယ်ရေမြောင်းတွေပိတ်တယ်ရေကြီးရေလျှံမှုတွေဖြစ်လာတယ်အဲ့တော့ရေကြီးရေလျှံတဲ့နေရာမှာနေတယ်မြို့နေလူလူတွေစင်ကြေဖုံးအားလူတွေကဒီယောဂါကိုကူးစက်နိုင်ဖို့အရန်အခြေအနေတွေများလာတယ်ဒီကိုမို project ကမိုးရေချိန်နဲ့ပတ်သက်တဲ့သတင်းချက်လက်တွေကိုမှတ်သားထားတယ်2020မှာဆိုလို့ရှိရင်ဒီမိုးရေချိန်နဲ့ယောဂါရဲ့ဖြစ်ပွားနိုင်တဲ့အခြေအနေဆက်စပ်မှုကိုသိရှိနိုင်မယ်လို့ညွှန်လင့်ပါတယ်ဒီ project ပြီးသွားလို့ရှိရင်ဒီသုတေသနရတဲ့သတင်းချက်လက်တွေကိုသက်ဆိုင်ရာဝန်ကြီးဌာနကိုတင်ပြသွားမှာဖြစ်ပါတယ်ဒီလိုတင်ပြခြင်းအပြင်ဒီယောဂါကိုကာကွယ်တိုက်ထုတ်တဲ့နေရာမှာအကူအညီထောက်ပံ့ဖြစ်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ CRN Company မှာရှင်းလို့ကောင်းတော့ဟုတ်ကဲ့ကောင်းပါပါရှင်ဆိုရင်ဒီတာလည်းကောင်းကောင်းပြတာဒါဆိုအဲ့မှာတော့ပေါ့ပေါ့ပြင်ကြည့်ကြပါဦးเนาะ